မင်္ဂလာပါဗျဒီနေ့ကျွန်တော်ကဟိုတစ်ဘက်ကတင်ထားဖို့လေပေါ့နော်ဒီခောက်တွေ SAS2 တို့ SAS4 တို့အဲ့ဒါ major ကောက်တွေ minor ကောက်တွေအဲ့ဟာတွေကိုဘယ်လိုသုံးမှလဲပေါ့နော်ဘယ်လိုသုံးမှလဲဘယ်လိုကိုယ်တရှင်းထဲမှာဘယ်လိုထည့်သုံးလို့ရမလဲပေါ့နော်အဲ့ဟာလေးကိုကျွန်တော်ပြောမယ်အဲ့ဟာလေးကိုကျွန်တော်ဘယ်လိုပြောမလဲဆိုလို့ရှိရင်ကျွန်တော်တချင်းလေးတစ်ပုဒ်ကိုကျွန်တော် intro လေးတစ်ခုကိုကျွန်တော်တီးပြမယ်နော်တီးပြမယ်ဆိုတော့ဒါဒီလုံးလေးတီးတာ ਨੇ ဘယ်တချင်းလဲဆိုတာမိတ်ဆွေတို့အနေနဲ့တော်တော်များများပေါ့နော်ဟိုအခုကလေးတော့သိချင်မှသိမှာဒါပေမဲ့သိမှာပါတော်တော်များများသိတဲ့တချင်းတစ်ပုဒ်ပါနော်အဲ့တော့ကျွန်တော်ထုံးစံတိုင်းကျွန်တော် cock လေးကျွန်တော်ရေးလိုက်မယ်နော် major cock နော် set4 set2 နော်ဟိုကျွန်တော်ဟိုဟာထဲမှာYouTube ထဲမှာပြန်ရှာကြည့်ပေါ့နော်ကျွန်တော်အဲ့ရလေးကိုဘယ်လိုဟာဖြစ်လဲဆိုတော့ဟောနော်ဒီ set2 set4 တကယ်လို့မရှာချင်ဘူးဆိုတော့ဒီမှာနော်ဒါ set4 နော်ဒီကနေ you set2 ပါနော် okay အဲ့ဒါကိုကျွန်တော်ဟို original သချင်းကတော့ key C မဟုတ်ဘူးဗျာလွယ်သွားအောင်ကျွန်တော် C နဲ့ပဲကျွန်တော်ပြထားမယ်ဒီ intro လေးကိုတော့ဒါမိတ်ဆွေတို့အနေနဲ့ကျွန်တော်သိမယ်လို့မျှော်လင့်ပါတယ်ဗျโอเคအဲ့တော့ကျွန်တော်ပြန်ကြည့်မယ်ဆိုလို့ရှိရင်เนาะဟိုမှာ SAS2 อ่ะကျွန်တော်ပြန်ကြည့်မယ် SAS4 ပေါ့เนาะ SAS4 อ่ะနော် C F G C F G okay major chord C E G ဒီမှာ C ပါတယ် E ပါတယ်ဒီမှာ G ပါတယ် E ပါတယ်ဒါနှုတ်ကိုပြရပါမီ set2 C D G နော်အဲဒီလိုမျိုးလေးပေါ့အဲဆိုလို့ရှိရင်မိတ်ဆွေတို့အနေနဲ့ကိုယ့်တချင်းလေးတွေမှာလည်းကိုယ့်ဖန်နေကိုတခြားပုံစံမျိုးလေးနဲ့ creation လုပ်ပြီးတော့ဒီဖန်တီးနိုင်မယ်လို့ထင်ပါတယ်ခင်ဗျဒီမှာ G ရောက်သွားတာပေါ့နော်ဒီမှာဒါလေးကကျွန်တော်ဒီအားလေးကိုအသေးစိတ်တော့ကျွန်တော်တို့နည်းနည်းလေးထပ်ပြင်လို့ရသေးတာပေါ့နော်မပြင်တော့ဘူးဒီ code တွေဘယ်လိုသုံးချလဲဆိုတာလေးကိုကျွန်တော်ပြောခဲ့တာဖြစ်ပါတယ်ခင်ဗျ thank you ပါ